စားချက်နေတော့ဘာဖြစ်လို့မိဖို့မပေးတာလဲအလင်းရောင်လေးနည်းနည်းရှိနေသေးလို့ပါတော်ကြပထရီအကုန်သွားလို့ရှင်ညကြိုင်မောင်ကြီးမဲကြီးနဲ့နေနေရအောင်မင်းဒီမှာဒီဒေသအလိုပဲတစ်သက်လုံးအလိုပဲမောင်ကြီးမဲကြီးနဲ့မှနေလာတာဒီဆိုလာပြီးတော့မှအစိုးရလာပြီးအလကားတက်ပြီးပါလို့အကုန်တော့ဘာဖြစ်လဲဒီကောင်အနည်းဆုံး၈နိုင်တော့ခံပါတယ်အမညမနိုင်ကတော့တီထောင်သူအမရထမင်းပကံခစ်သူကြညမနိုင်ကတော့တီထောင်သူဘရင်နောင်မင်းတကူခစ်တကြညမနိုင်ကတော့တီထောင်သူအလောင်းမင်းတရားကုန်းပေါင်ခစ်တော်တယ်ကွာတလီကကြက်ကြက်ကြက်နော်ဟိုအိတော်စင်းရကျမကျတော့ပြန်တာဖို့ကြွားဘာမှအမှမရှိဘူးကျမတယောက်တည်းရှိတာဟိုအိတော်စင်းပါအဲ့တော့ကျမအိမ်တော်သူရှင်တို့ဘာမှမဟုတ်ပါတော့ဒါနဲ့ဟိုကတော့ things is ရှင်းပြတာလေယူကောက်ပဲကိုရှင်းအိမ်တော်သူရှင်ပေါ်မှာမေဆုတက်ကအခုဆိုဘယ်လောက်ရှိနေပြီလဲအိမ်တော်သူရှင်ကိုလည်းနှုတ်ပြီးတော့အရှိတိုင်းတော့ကို့အမေနဲ့တစ်နှစ်ထဲတစ်လထဲမှာမွေးတာဆိုတော့အခုဆို86နှစ်လောက်ရှိပြီပေါ့ငါရောမရှိ။အပြစ်သွားပဲတင်လိုက်။ဟဲ့လား။မြန်မြန်အပေးမွေးဘူး။ဆက်9မိနစ်လောက်ပဲဝေးချီ။သိရင်ဆိုနာသွားမယ်။ဒီတော့ရေးကြီးရဲ့ကျမ်းမာရေးဟိုစာအုပ်ကြီးမှာရှစ်ချိန်လောက်ပဲထည့်ထားတာပေါ့။ရက်ဆက်လုံးတယ်ကွာ။ดูจ้ะเดี๋ยวจะสัก9ชิ้นยีเมียอ่ะไม่ได้ยาไม่ได้ยาล่ะပြရပြောမင်းဖုန်းခေါ်တာတို့တော့ငါပြန်ဆက်လိုက်တာကျွန်တော်အဖေစီကိုဖုန်းခေါ်နေတာအဖေဖုန်းမကင်လို့အဲ့နဲ့ကိုကြီးဖုန်းလှမ်းဆက်လိုက်တာအဖေတရားထိုင်နေလို့ဖြစ်ပါလိမ့်မယ်ငါလည်းအခုအိမ်မှာမဟုတ်ဘူးကဆေးရုံမှာအဖေကမင်းဘာပြောစရာရှိလို့လဲဟယ်လိုตีหะแลดินี่ลาเมะเตะจี้อ่ะดินี่ลูซงลาเมะตะบอชีเดกว่าซาโบตาบงเนลูอาดาอีปี้ซงซีซินท้าหนออ๋อရှင်เนรตองนอกจาเลยจม่าอาล้องซีซินพี่ตัวบีရှင်ตาซิ่วหวาโปรอินเตมราเนเนาะจม่ารอลงอะกะคันมาหมอบูเฮ้ฉิเตซูอ๋อฉิดาฉิดาเวเลนะลงตาจินบะลอกนี่ลูจินอ่ะรอคักคกควานี่มายามเดาเบငါမိမတော့ဘယ်ချင်းရစီစဉ်ထားလိုက်မှန်းတော့မသိဘူးအကွက်ကိုစီးနေရပဲဟိုကောင်နေများသိရင်လေဖြားတော့ဖြားတော့ဦးပဲတမျိုးလုံးနဲ့လုံးကတ်ကြရတယ်ပြီ။တောင်သူလက်သမားတွေလည်းအခု
จ้าเลยลูกว่ะดีบ้างกว่าไม่อยากจ้องเสียซะรอไม่อยากเลยทีนี้อุ้ยอยู่ไม่เจอได้เหรอเขาก็ห่วยล่ะกว่าเค้าเนี่ยลูกเบี้ยอีซะรออะไรไปตีบ่มะเลยเปียทีเป้อซวยอ่ะละแท้มาจนเราปัญญาอีอ่ะเลยตลอดเปียงเลยล่ะอ่ะเปียจ้องพ่นเลยมาบลาสาวเลยตราเซนเราไม่สู้มาปุ๊บถอกปั่นเราเยจี้ขืนเนี่ยเลิกไปแล้ว เป็นอะไรสักหนึ่งจีเปล่าเลยตัวไปเลยอ้าวมาเลยเปล่าที่มาให้ดูเจ้าพ่อใหญ่มาเจ้าวิญญาณตัวนี้บุปลาสาวบุตัวนี้บุด้วยพาเสียงาเสียทั่วเสียงเนี่ยโอทีบีตีตัวได้คลีรีตีเจ้าวิญญาณเลี้ยวมาตัวนี้เลยเจ้าทั่วไปอ่ะแล้วไปมาบ่เปียตัวได้คลีรีจันโอรู้ใจมีมาอย่างนี้เลยอะไรเขามีอะไรล่ะ กูบอกแล้วก่อนเลยอืมอาข้าไม่เป็นอย่างนี้สนิทเด็ดจะแก้มาเป็นอย่างมันรู้หรอกที่มาให้ลูกจันโอ้ว่าเจ้าเสียเดียวนี่เนี่ยเว็บพี่เพี้ยคลีมีบ้านเนี่ยเว็บพี่เพี้ยเปล่าเลยล่ะเด็ดที่เป็นอย่างนี้สนิทกูจันโอ้ตบหัวจ้าเลยไอ้ยีนว่ารู้ท่าเจ็ดท่าพี่สนิทหมดหรอกูจันโอ้รู้ใจมีมาอดีตก็เปียดหน้าพี่นี่ละท่าเจ็ดท่าพี่สุดเลยสนิทสุดเลยลองอย่างกูยาวนี่รู้เว้ย ที่ยัดท่าที่ทวัดเชิงมีบุษโศกน้าวน้าวก็ก้าวเต็มเตจ้าอย่าเอาเจ้าน้าวเจ้าเนียเอาไม่มีไหนมาเชื่อไม่มีไหนมาเชื่อมาบ้างถ้าเราสู้เนี่ยก็ต้องสู้ด้วยยิ่งสู้ มาแล้ว
နိုင်ငံကြီးတွေပါနေတယ်လေကြိုက်တဲ့လူလည်းရှိမယ်မကြိုက်တဲ့လူလည်းရှိမယ်လေအကိုကြီးကလည်းဘာလို့ကြောက်နေရလဲအရင်ကမှမဟုတ်တော့တာဟုတ်တယ်လေအဲ့ဒီဗီဒီယိုဖိုင်เนี่ยဘယ်ပြောတာအမှန်နေကြီးပဲကျွန်တော်ကြည့်ပြီးပြီကျွန်တော်အသက်20တက်ဒီလမ်းမှာကားမောင်းလာတာမုံလင်မရတဲ့ဟိုပေါ်ဖြတ်မောင်းလို့ပဲအာကြိုက်နေကွက်တည်းကြီးပဲခုမှကောင်းသွားလားฮัลโหลแม่ลาနေပြီလာညီမလေးလက်လမ်းမှာယောက်ျားတော့ခွင့်မရတာနဲ့ခေါမလာတော့ဟေးငါလည်းလာနေပြီလမ်းမှာငါလည်းတူတူပါပဲဟဲ့မိသားစုတွေမပါပါဘူးသူတို့လည်းလုပ်တယ်မအားကြဘူးလေဟေးဒါနဲ့နေဟိုရောက်ပမာတဲမှာလဲငါတော့ဟိုတယ်ဘုကင်လောက်ထားတယ်ဖေးုံလာတာအဖေမှမတဲပဲမမဟိုတယ်မှာတဲမလို့လားဟာဘယ်ရွှေရွှေနဲ့ငါမနေတတ်ပါဘူးကို့အေးစစလွတ်လွတ်လပ်လပ်ပဲကောင်းတယ်နေလဲငါနဲ့အတူတူဟိုတယ်မှာလိုက်တယ်လေတစ်ချိန်တော့ညီမလေးတို့မောင်နှမတွေစီစီလုံးလုံးနဲ့ဒီအိမ်ကြီးဒီအရေးအောက်မှာပဲမရှိတူရှိတူနေခဲ့ကြတာလေအခုလိုအချိန်မြင်မှာခုခွဲကြကြမလုပ်ပါနဲ့မမရေနေမသိရရအများကြီးရှိသေးတယ်။ဖင်းနဲ့လည်းစကားပြောရတာတိတ်အဆင်မပြေပါဘူး။ပြီးတော့ဟိုကောင်မြတ်သွင်း။သူနဲ့စုံကုန်မစုံချင်ဘူး။သူ့အကူညီလေးတစ်ခါတောင်းမိပါတယ်။ជីជីကြဲကြဲ။အေးပြီးတော့ဒါပဲရောင်းရတွေ့မယ်နော်။ Facebook ပေါ်မှာနာမည်ကြီးလုံးလို့မရမက like share ဝယ်ပြီးဖတ်ကြည့်လိုက်တာ။မျက်စိတွေကိုတမ်းမြင်တာပဲ။တို့ရွာကတခိုးတွေပြောပါတယ်ဘာရှင်များဒီလောက်တော့သဘောကျနေတာရောကိုစင်မရဲ့ဟာဒီမှာမင်းဖတ်ပြီးပြီလားကြာပေါ့ဗျာဒီစာအုပ်ကိုမှမဖတ်ရရင်ခင်မမီမှာစိုးလို့လေခင်နဲ့အမီလိုက်နိုင်အောင်မင်းရှာဖတ်ထားရတာဗျာဟုတ်ဒါနဲ့နေသားမောင်အဲ့ဓာတွေကိုဘာဖြစ်လို့ဟိုလူတွေကအုံးမလို့အုံဖို့ဖြစ်ပြီးကြော်ညာပေးနေရတာလဲဟမ်ကိုစင်မလည်းဗျာပြည်သူတွေကအမေလို့ခေါ်ရင်အမေစုကိုယူရမယ်အားလုံးကတည်တယ်လို့တခိုးလို့ဆိုရင်လည်းဘသူ့ကိုခေါ်မှန်းအားလုံးကသဘောပေါက်ပြီးသားပဲလေဗျာအနာရှိတော့လေစကြတာဗောဗျာဟုတ်မယ်ဟုတ်မယ်ဟုတ်မယ်ကဲကျွန်တော်လည်းဆေးရောင်ဆေးကမ်းမှာတွားကြလိုက်အောင်ဗျာအဲဟုတ်ပါဗျာတွားပါတွားပါတွားစအုပ်နာမရတော့လှတာကွာတခိုးတဲ့လိုက်ပါပဲလိုက်ပါပဲဟာကိုလက်အာရေကောကိုလက်ကလည်းနော်အဖေနဲ့လာတော့ပင်နီးတကားကနေမပြောလိုက်ချင်ရေကောမင်းငါအတွင်ခွတ်မယ်ဆိုတာကြီးပဲငါအစည်းဝေးပြီးပြီးချင်းတန်းတက်လာရလို့အာဟာမျက်စိရှိကန်းလန်းကန်းလန်းဖြစ်နေတော့ပြောရမှာပဲကျွန်တော်ကဘယ်ဘက်ကအားမမဟုတ်ဘူးကျွန်တော်လွတ်လပ်ခွင့်နဲ့ကျွန်တော်ပဲအခုလာမယ့်ရေကောက်ပွဲမှာတော့ကျွန်တော်မဲတဲ့ချင်းမှတယ်ဘာလဲမင်းကနိုးဖို့တမားလားဟုတ်တယ်လေကိုလည်းကကျွန်တော်တရားဟောမလားမဟောပါဘူးကွာမဟောပါဘူးမင်းတမိုင်းအထိကနဲ့ကြောင်းပြီးတာနော်ဟုတ်တယ်လေဘာဖြစ်လို့လဲတမိုင်းတင်တာမအအောင်လို့ပြောတယ်ဆရာကြီးဒေါက်တာတန်းထွန်းရဲ့စကားကိုငါညီသိပါတယ်နော်အဲ့လောက်တော့သိပါတယ်ကိုလက်ရဲ့ကျွန်တော်အဲ့လောက်လည်းမပေဘူးကိုလက်ကဘာလို့ပြောနေတာလဲမင်းကျင်လို့ပါဆန္ဒမဲပြီးတယ်ဆိုပါအတွက်လဲရှင်းနေတာပဲဗျာအစိုးရဖွဲ့ဖို့ပေါ့ဒါပေမဲ့ကျွန်တော်တယောက်တည်းမဲမပေးရနဲ့ဘာဖြစ်တော့မှမလို့တိတ်ပြစ်တာဗောငါညာမင်းကိုအဲ့ဒါပြောချင်တာရွေးကောက်ပွဲမှာလေပါတီတွေကဆန္ဒမဲပေါင်း3000တန်းမကရနိုင်ပါစေနောက်ဆုံးမဲလေးတမဲအตาရနဲ့အဲ့အตาရတဲ့ပါတီအနိုင်ရတာပဲဗောအဲ့ဒီတော့မင်းမပေးလိုက်ရတဲ့အဲ့ဒီမဲလေးတမဲကြောင့်
没么再收巴的一个阿那亚多阿美孙不露露了。没那种阿那老太米被咋剥呢阿妈喏。谁个问你了阿那？这巴的都没有买孙你家了，巴的这来咩阿有呗？阿用我闹的呗？不闹吧那阿你啊？巴的的不闹咩咩的，给人家收下破奶奶巴的呀，把那故事讲不露了。哎呦，巴的的苦精子也偏淡拉个的，他妈娘！现在高铁方面，男人有几笔油，比如买杯包阿尼，他妈买杯的说哩，过欧洲买苏药，过过来油钱滚下来，南安大的药业面容困难哦。跟阿尼有没没关？没 democracy 三年的阿纳先生呢，不要摘嘞。哦，阿纳先生那个不都要摘嘛？来个。摘的路呀，摘的，俺爷阿拉先生那个么摘不着，够用嘛嘞瓜。他们买多那个嘛，破是一帮玩家。为娃呢的买的讲，哎，阿拉先买个钱，有一样多那的，咱们都得包包不露嘞。他妈俺爷，买别的是吧？把这种 democracy 十年，啊，切个欧米瓜。嘿 ，democracy 为转转欧米。比都比他嘞，他没么玩意嘞，那个呗嘿。哦，怎么你也不拉比啦？两码生气了么啦？皮阿嘞，我干那个拉拉为啥？怕生没被人家戏弄嘞？哦，皮耶，皮怎么样？包子么嘛一呗？你老干啥搞啥呢啦？啊，生没被戏吧？嘿，你搞，你阿嘞，现在没喏，这阿哥这阿的谁？别太不表来劲，快点给我们表的。路对，恁奶奶是来呀嘛？不要我们表去。有呀嘛，表表嘿。路阿们要的，我等你呀，家里呀边。把你骗你家边边来，嗯？把我们去保，就那买有啥呢？婆婆，你讲的呢？嘿嘿，讲嘛的阿弥耶。哎，阿不要米的的嘛。ดีมีลิดีอ่ะไปอภูสิโอมามายับตาอืมใครเนี่ยยินแล้วงามีลิโอไปขายอ่ะเจนเนมีดิก็จีล่ารอไม่มีอ่ะรอพี่อ่ะแหละตรัวแหละตรัวลงเนี่ยตรัวช่องนี่โหลบาพี่อ๋ออีบาเว้ยอีบาอะเพ่我听说杨老鱼呀，没命了，碰你外头学不中的，命也回来了，拿带呗哦。好个好个，拿到了对没？哦，好大呗！特别讲讲，没送到了，俺那边没路，送个不单俺的变态了呗。啊，郭先生呀，啊，爷爷们弄的里边，陪工里面，大陪着边，别别。哦，都看。对呀，你好多了呗，把老张肩膀你来不得。对，老婆，这细腿要动。哎，嘿，小马哩，啊，马一老来的，嘿，其实，哈 ，Elvin 在玩啦，接下来生了苏比尼呢，对不对？都伢来上班了，妈妈耶，妈来背你妈哩，你妈哩耶 ，Elvin 呢，好不呢？把给侬生那路再打表，撇死伢们，你看开模呗路啦，我明年侬要嘛？对，阿西都忘了，他又带你到古里家回来了，哇乌三表哩，哇，哇乌三表，哇乌三表，哇乌三表，啊，乌三表乌三表，你没见你的三表。
no me mica más. ตีหาเดียวเป็ดจันโอเลลามาบาพี่จนเราสิฟงเสร็จทาราเวอ่ะมินูกูลงนี่แหละโควิด-19กายอกากากวยไอ้เฉินนี่บ่รู้สิแหละอารมณ์ตีได้ไอ้ไดปรมาไลน์ของเราดูดิกางๆนี่ไหนๆนี่ไถไล่ไหนมีรู้เปล่ารู้ได้แต่แม้อกูสิตฤบักก็นี่ซะบี ปีเรียนกูเสร็จหมดแล้วซ่าตุ้ยลาบีสรแล้วดุติยาไลน์ซ่าบีลงเปล่ามาเว้ยตะเกลุดุติยาไลน์น่ะตะเกลซ่าบีสรแล้วทิ้งชั่วแค่ๆมาตะคู่တော့เลยสิบาเด้ปี่ตูเรียดาจွ่นจ้าจัดดิโอตีจาไลน์น่ะแม้สรปฐมไลน์โหลเว้ดิดุติยาไลน์โหลเว้โดยทิ้งชั่วไหนมาอำมั้นเว้ยบาเป้เปียวๆเฮ้ทิ้งชั่วท่าดาดิอาล้องอ๋อเนาะเพชรช่อตินน่ะเพชรช่อเปียวกูก้าวนี่บาบี อ๋อเนี่ยแหละแล้วรู้สึกไปลุกไปไล่ลูกผิดมะล่ะซัพเพลย์หนูผิดท่านี่ซัดซิ้นลุกไปไล่วงเนี่ยกั่นถั่วไปอกงดุข์ยกกองจ้ามาบ่ลูกนี่แหละขับบาเลยเปียโควิด-19นี่ซะผิดไปชินตรงอ่ะแหละနိုင်ငံเจ้ามาတော့ตีกုံมีดีมาบ้ามาไม่ลุกจ๋าได้อูล่ะรอร้องไม่จ๋าได้อูล่ะบาล่ะเนี่ยอะคูแล้วจิเราจะမျိုးล่ะเปียเฮ้รู้สรว่าซ้าเว่นนี่สรว่าชื่อได้เด้เฮ้ ไอ้เนี่ยมาดีไดท์ไทยนี่ไปงัดขันนี่หลุผิดมะล่ะปะสันสัวช้ามาบ่เอ้ไอ้นี่ปะสันสัวไม่เต็มชิ้นช่าเนี่ยมาเตยตวายช่ารู้ไม่เอาอะกูแลตะไหนดาล่ะผีช่อไปนี่ดาเว้ไส้ยงเนี่ยลุยงเนี่ยซ้าตอกไซนี่ฮอเทลเนี่ยอ่ะซะพี่รอดิเคสมานักงานออไทมิงงานปู่กูอเมสุโกไดวิดีโอคอนเฟอเรนซ์นี่หลุไปแล้วปี่ตูเนี่ยไดท์ไทยถี่ตุ่ยหลุไอ้ชะดิไดท์ไทยไม่ไดท์ไทยซีมันกดเก้ไปนี่ดาเว้อุษา บาเว้ยพี่โควิด-19เคสมาတော့ ซีซูเมซูลูยาลีเนี่ยซีซูเมซูเวชานะได้เสร็จปิดซีเลยอะตักกูยิงบีลงเนี่ยอ่ะฮะบัวรอบัวรอโอ้อ้าวมันเลยอย่าวิถั่วตัวแล้วป้าย้ายกันเอามั้ยโอ้มะมามะมาโอเคไม่ใช่ป่ะมะมา โอเคโอเคเฉยๆเปลี่ยนออกมาป่ะมะม่าเนี่ยสึกจ๋าป่ะมะม่าอ๋อบ้าก็เลยเปลี่ยวไปเนาะค้านเสียชื่อดาค้านมาลูกสึกตั้งจ๊ะผิดเสียบาเมลูกมะม่าโอเคป่ะมะม่าโอเคชิโอเคชิมะม่าโหดีหลูป้าใหญ่น่ะยิชื่อเนี่ยไม่มาမျိုးยะทาลูกงั้นนี่ก็ก้องซ้านนี่ล่ะโอ น่าช่วยมากเลยมีลีโอนี่ก้าวเนี่ยมั้งล่ะเฮ้ยก้าวมาเลยพี่เลิกดีเหรอเส้นพี่ล่ะพี่มาเลยพี่เลิกกันเน้นๆเรามาแล้วป่ะอะคือตารุกุมนี่อ่ะดีอย่างนี้ซุ่มเลี้ยงเสร็จซ้อนให้ซีเมนต์กันด้วยเซอร์วิสนี่อ่ะลูกอ่ะโซลอนเนี่ยเลี้ยงเสร็จแล้วลงมาบ่ล่ะเนี่ยดีซ้อนเนี่ยซุ่มเลี้ยงเสร็จอ่ะบลาไม่มาถ่มมาบ่เลยซีเมนต์กันอะคือ 300,000เนี่ยဆိုလျှက်စစ်တာဘယ်လောက်မှမထွက်မှာမဟုတ်လို့လေစီမံကိန်းအခုသုံးစေရနေပြီးတော့မီကာဝက်1000နဲ့600ဆိုလောက်တော့ထုတ်ပေးနိုင်မှာပေါ့အခုတနိုင်ငံလုံးတိုင်းတာနဲ့လက်ရှိထုတ်နေတာကမီကာဝက်3000နဲ့600ဆိုတော့တို့တနိုင်ငံလုံးတိုင်းတာနဲ့လက်ရှိထုတ်နေတာကမီကာဝက်3000နဲ့600ဆိုပေမဲ့ပြည်တွင်းပြည်ပကော်မတီအား50 ငါးဦးလောက်ကိုတင်တာခေါ်ထားတာအတင်အောင်တဲ့ကုမ္ပဏီတွေကလည်းချောက်လာတွေမှာအပီးတိဆောက်ပေးရမှာနောက်နှစ်ညရာဒီလောက်ဆိုရင်တော့လျှက်စစ်မီစပြီးတော့ပေးနိုင်မှာပဲ မီးပေးနိုင်တာတော့ဟုတ်ပါပြီ။မင်းတို့ကမီတာကရောတိုးကောက်လိုက်တော့အရှုံးလည်းမပြတော့။ယင်းတော့ကစိုက်ထုတ်ခဲ့ရတဲ့ငွေတွေကလည်းလျှက်စစ်မီရဖို့ခက်ခဲတဲ့ကြေးလက်ဒေသတွေကိုပုံအိုးပြီးတော့သုံးပေးနိုင်တာပေါ့။အခုဆို
ဆိုရကလက်စမီတွေ့တမ်းမှုခက်တဲ့ကြီးလက်တွေကိုဆိုလာမီကိုအခမဲ့တက်ဆင်ပြေးနေတာအဲ့လိုလက်စမီရမှကြီးလက်ကဘဝတွေကတိုးတက်လာမှာဒါမှကြီးလက်နဲ့မြို့ပြစင်တန်းကွာဟမှုကိုကျင်းမြောင်းလာမှာအဲ့ကြမှာကျွန်တော်တို့တိုင်းပြတိုးတက်မှာဗျာတိုင်းပြဖွံ့ဖြိုးတိုးတက်အောင်လုပ်ရမှာအစိုးရတာဝန်ပဲလေကွာအရင်အစိုးရတွေလည်းသူ့အနေနဲ့သူတော့ဖွံ့ဖြိုးတိုးတက်အောင်လုပ်ခဲ့ကြတာပဲလေလုတ်ခဲ့ကြတာတော့မှန်ပါတယ်ကွာဒါပေမဲ့လုတ်ပုံလုတ်နီးနဲ့စေတနာမြတ်တာအဲ့ဒါတော့ကွာတယ်ကွာဟုတ်တယ်ကိုပြအမှန်တယ်စေတနာမြတ်တာဒီမှာအများကြီးကွာွားတာဘယ်ဆိုရမဆိုတိုင်းပြတိုးတက်အောင်လုပ်ပေးရဆိုတော့မှန်ပါတယ်ဒါပေမဲ့ရှေ့ဆိုရဆက်ဆက်မှာတနိုင်ငံလုံးအတိုင်းတန်းနဲ့2015ခုနှစ်ထိ34ရာခိုင်နှုန်းမှာရှေ့စစ်မိရတယ်အခု NLD ဆိုရက5နှစ်ပဲလုပ်ရသေးတယ်တနိုင်ငံလုံးအတိုင်းတန်းနဲ့54ရာခိုင်နှုန်းမိရနေပြီသူတို့နှစ်ပေါင်း50ကျော်လုပ်ခဲ့တာ34ရာခိုင်နှုန်းအခုအမေစုက5နှစ်ပဲလုပ်ရသေးတယ်54ရာခိုင်နှုန်းဆိုတော့စဉ်းစားကြည့်လေရာခိုင်နှုန်း20တိုးတက်လာတာဟာဒီပုံစံအတိုင်းဆိုရင်အမေစုတန်းနောက်10နှစ်အုပ်ချုပ်ခွင့်ရလိုက်ရင်တိုင်းပြည်လုံးမီးလင်းပြီပေါ့ဒါဘောကွာအဲ့ဒါကြောင့်မလို့2030မှာတိုင်းပြည်လုံးရာနှုန်းပြည့်မီးလင်းရေးဆိုပြီးကြွေးကြော်နေတာပေါ့ကွာအေးကွာလျှက်စစ်မီးသာလုံလောက်လောက်ရမယ်ဆိုရင်နိုင်ငံသားရင်းနှီးမြှုပ်နှံမဲ့သူတွေလည်းဝင်လာမယ်တစ်တော်တွေလည်းခုတ်ပြီးရောင်းစားကြမလို့တော့ဘောကွာခုတ်เสียတစ်တော်လည်းမရှိတော့ပါဘူးဗျာတပီလုံးကတောင်ကရုံးနေပြီပဲအော်ကိုလတ်တုပါတီက2030ဒီအစိုးရဆက်လုပ်အောင်မယ်ပေါ့လေပြောတော့ဖြင့်အာဏာမယူဘူးဆိုအာမင်းရလေဘယ်ပါတီအများဇက်ကဘူထောင်ထားတာရှိလို့လေကွာအားလုံးကအာနာလိုချင်လို့လုံနေကြတာကြီးပဲအေးဒါမဲ့တခုတော့ရှိတယ်အဲ့ဒီရလာတဲ့အာနာကိုကိုကျိုးအတွက်သုံးမဲ့ပါတီလားပြည်သူလူထုအကျိုးအတွက်သုံးမဲ့ပါတီလားဆိုတာတော့ကွာသေးတယ်ကွာပြည်သူလူထုကယုံကြည်လို့ဆန္ဒမဲပေးပြီးတိတ်ကရှိရှိတက်လာတဲ့အစိုးရပဲကွာပြည်သူလူထုကဆက်လက်ထောက်ခံနေလို့ကတော့2030မကောင်း2040ဖြစ်စေဆက်လို့ရမှာပဲလေမင်းကလေမလေးဟဲ့ဖြည်းဖြည်းပြောလဲရပါတယ်နင်တို့အစိုးရလက်ထက်ရောက်ပါလေဥပဒေရခုတစ်မျိုးတော့ကြတစ်မျိုးနဲ့ဘသူ့ကိုဖိတ်ခေါ်ရမှန်းကိုမသိဘူးအဲ့ဒါနေလုံးဝမှားသွားပြီဥပဒေရအခုတစ်မျိုးတော့ကြတစ်မျိုးမဟုတ်ဘူးအရင်အစိုးရလက်ထက်ကလည်းဒီဥပဒေပဲအခုအစိုးရလက်ထက်မှာလည်းဒီဥပဒေပဲဥပဒေနဲ့အညီဆိုလို့ရတာဘယ်ပထွေးမှဖိတ်ခေါ်စရာမလိုဘူးဘာကွာသွားလဲဆိုတော့အရင်အစိုးရလက်ထက်တုန်းကတော့ဒီဥပဒေကိုတည်ကျိုးလို့အတိုးလျှော့လုပ်လို့ရအပေးအယူနဲ့ဒီဆိုရလက်ထမှာမရဘူးအဲ့ဒါအောင်မကြေမနက်ဖြစ်နေကြတာဒါပဲအေးငါတို့စီးပွားရေးသမားတွေကတော့ငွေပေးပြီးကိုလုတ်ချင်ရလုတ်လို့ရတဲ့ခက်ကိုပဲကြိုက်တယ်ရှင်းရှင်းပဲပြောမယ်ဟာနင်တို့ဆိုရလက်ထရောက်ပါလေဘယ်သူမှအဆင်ပြေမနေဘူးမယုံလို့ရှိရင်အငံမတို့ဝန်ထမ်းတွေကိုလည်းမေးကြည့်အောင်အဆင်ပြေနေရလားလို့ဟိုအရင်ကလို့ခိုးလို့လည်းမရခိုးလို့လည်းမရတော့ဝန်ထမ်းတွေဘတ်ဂျက်တော့ထိရပေါ့ဒါပေမဲ့တိတ်လည်းမလုပ်ရဲဘူးတော်ကြတယောက်ယောက်ကခြုံတုံးလုပ်လိုက်လို့အာဂရီနဲ့ညီပြီးကားသွားမှလည်းကြောက်ရသည်ဒီမိုကရေစီရဲ့အနှစ်ရသာဆိုတာအဲ့ဒါပဲကိုမဟုတ်တာလို့ရင်ကြောက်အောင်ပါပဲငါတို့နေဘက်ကဝန်ထမ်းနေဆိုရင်လေဒီအစိုးရကိုသဘောကျလွန်အားကြီးလို့ဘာမှမတက်ပဲအသွင်ပြောင်းပြီးရောက်လာတဲ့ကောင်နေဟိန်းလားဟောက်လားကိုမခံရတော့လို့တဲ့ကဲဒီတိုင်းပြည်ရဲ့ပြဿနာအဲ့ဒါပဲဌာနတိုင်းဌာနတိုင်းမှာလူမှန်နေရမှာမဖြစ်တာနေရာတကကနန်းတော်တော်ပြီးကန့်လန့်တိုက်နေရတယ်သူတို့အကိုကြီးရလဲဗျာဘာဖြစ်လို့ negative တွေပဲပြောနေတာလဲဖျောက် negative ပါကွာ negative ညာ negative တယ်မင်းကဒုက္ခဂလိတ်အမေရိကအကျေးအဲအကျေးအကျေးဒေါ်နေထွင်းပြောတာဒေါ်နေထွင်းဒေါ်ထွင်းစင်နေဟာဒီမှာမလုတ်ချင်လို့လှုပ်ပေးထားတာပါနော်အဲ့ဒီလောက်လဲမန်တက်မနေကြပါနဲ့အစင်လာမှမလုတ်ရတာဘာမှမရှိဘူးမလုတ်ချင်လို့ကြည်နေတာကျောင်းဆရာအမြင်နဲ့ပြောရရင်အဲ့ဒါလူမိုက်စကားပဲထမင်းစားပြီးကြက်ပြည့်တဲ့လူမှန်ရင်မလုတ်သင့်မလုတ်ထိုက်တာမလုတ်ဘူးမလုတ်သင့်မလုတ်ထိုက်တာတွေကိုလုတ်ခဲ့လို့လဲလနကိုင်ဖွဲ့စည်းတွေပူပူတိုးပြီးတော့ကဘာမှာပြည်တွင်းစစ်နှစ်အကြာဆုံးဖြစ်ခဲ့တာနှစ်ပေါင်း60ကျော်လာပြီအခုချိန်ကြီးငိမ့်ငိမ့်မရသေးဘူးအဲ့ဒါဘာပြောမလဲဒင်းချမ်းကြီးကပြောလို့သာလွယ်တာ
ตายยังตาเตียตรงสังงามอยู่เนี่ยสมบูรณ์นี่จะยาวสุดอ่ะตัวเล็กกินซาลงหมดที่จะเรามาแก้ไล่ตายนี่เลยตุลีสิ่งนี้นักกว่าโจกันอะไรเล่นไม่ยากเลยสิยังยังยังไม่ยากเดี๋ยวสูบไม่เลยยังจะสายเนาะตอนนี้จะลาบไปส่วนนี้ไปเลยยังสายลุงนี่เฉยเนี่ยเนี่ยกูสูบเลยเช่นปงตบอดุนี่จะได้ลองยาทับไปไหมกูด้วย กูถอยรถไม่ยอมนี่วิ่งเปลี่ยนทุกปีอารมณ์ไม่สู้อืมอะไรรู้จักอะไรเขาหน่อยบ่ตามมาเลยกูใจเด็ดปาร์ตี้อยู่ไม่ไปรู้จักอะไรบ่ถ้าเนี่ยเมนูเลี้ยงยานี่ก็เป็นปาร์ตี้อยู่ไม่เที่ยวเส้นอะไรเลยอ๋อไม่เนี่ยดีเลยจะมาหรือว่า ดูดูกูใจเดียวมีรถสีจามาเว้ยแต่แกยืดจีร่าหรอนายงานจ้าตาล้วนมือเรียบปาร์ตี้อยู่แม่ไม่ไปมีบ่เว้ยกูเลยโอ้นายงานจ้าตาสัวตากรีบอยู่แล้วล่ะกูลงอยู่แล้วกว่าถามว่าชกชะอาณาตีจังใครเนี่ยมาอ๋อไอ้สกุลอยู่เนี่ยจ้าบีกันเนี่ยจ้าบีว่า มิโนฮาร์ตเซจีนายงานจ้าตานายงานจ้าตานี่นายงานจ้าตาเจ้าบ้าบีเอ็งเจลูกเสียนี่จ้าเขาเด็กนายงานของน้องเดียวลูกดอมเอ๋ส่วนอเมียนเจ้าบุลูเลยลูกเซนมีบุลูเลยลูกเลยตามมาเลยไอซีจีเดียยงลูกเนียมิวมาตัวบีโอแทนดูยี่ลูกสกับพี่นายมาตูมยานเนี่ยลงลูกเจ้าดูไม่ใช่นายลูกอะไร งาตาเพ่บีเมงาตาเพ่บีเมสูบยาโกดายมีเบพีบีจิงเป้ปะตัวมาที่เขากล่าวเลยแล้วเนี่ยอาโกเนี่ยเสด็จไปเนเชอร์เข้มหัวรู้สีบัวยี่เนี่ยเนเชอร์เนี่ยนี่เป็นยามีดีอาเข้มเพียงนี้ทว่าวีที่จะเข้ารอเอเนอร์อยู่ลงว่าไม่เท่าตัวเราถ้ายังว่าสีบัวชาลูกมาเก้าหน้าเราไปรู้มันยิ่งรู้ไม่อะไรเช่นแค่ปะล่ะ แต่แกนั่นจ้ารอลูกจริงๆนี่เป็นลูกกันลูกยายเอเซนปีรากูสีวายก้าวเนี่ยเราเทนี่จ้าร่าเป็นตัวผู้สุดตัวผู้เรียดมาเรียนิมันแล้วมันตัวนี่จะสุยาพอที่ลูกมีจ้าร่าเราสามารถเลยพ่อแม่พี่งาเราสีวายเดมาเรียพ่อมาที่สุยาตาวมันจะบุลูกขันซ่าอ่ะสูงเนี่ยกองสุราเราตรงด้วยนี่มา ตัวเราเองลูกเป็นคนดีเดียวมาอาการตัดดีสิหนีมาหรอปลุกลูกพี่ว่าตาวันจีนนายน้องมาเลยอืมอันนี้มาเลือดอะไรสิไหมเสกขันอะไรสิไหมสกัดจอนอะไรสิไหมตาวันไม่เจ็บอยู่อะไรสิไหมเยจีอะไม่เอ็นเอาไว้มาอยู่ตาบุไปลูกเลยอะไรอันนี้ไปอันนี้ไปไม่ใช่ไหมเสียงของลูกกองอยู่ห้าดาวเจ้าเนี่ยคิดกูเปลี่ยนมาตัวจริงวันนี้จะมาเองไอ้วันนี้จะตีอาสาเราอยากคิดมาแบบนี้ไหมเขาเด้อ จะสูบีขึ้นกูรอเปลี่ยนไม่ยาวจริงหรอยามาเลียเวนั้นสุรอประตูบาบิโอบิโอโกนิซาชาวเมปาร์ตี้เวเมเปียมาเว่ยชัวร์เลยบาเมมาบีมนี่หรอกูทำเองกูจะบีอีซีลีเวนี่หรอไม่ใช่เอาไงก็อะไรส่วนน้องมิ้นตุรุสเนี่ยกูเนี่ยเวนวาบี ช่วยกอบเว้ยมั้งอารู้เอเนียมีอะไรตัดตัดเสียงพี่เอเนียเลยรู้มั้ยมินเทนี่ล่ะโน้เหี้ยมั่วหูนั่นสังอาญาไงโน้อาศัยตาจอบีบีพี่เอเนียล่ะช่วยกอบเว้ยมั้งเมื่อไงจะยากไงโน้จอบไม่ยากอะไรอาณาเสียงยงบ่าวลูกดอมากว่ายงบ่าวพี่ตาเนี่ยตำรานี่เอาอาณาเสียงเต็มมาไม่น่าเลยล่ะแต่มาไม่โน้โน้ฟูดมาดีตีท้าบัว ลูลูเจ้านายเจ้าในเสด็จอาณาเชนเนี่ยนี่มาละลูลูลูเสด็จสันเดอสุยานเนี่ยนี่มาละสุราอุสงเปียปีเมื่อยก่อนเว้ยกูอยากยุ่งเฉยมัวกูเนี่ยไม่พอเว้ยน้องเฮ้ยไม่เล่นโน้ตบ่เป็นเรื่องมันนี่เนี่ยอาณาเชนสุราตะคาลายนั่งสังอาเนี่ยจ่าเลยกว่าน่าเลยล่ะ ฉันว่าเอเนอร์ดิวเมทเทมิสุบีแม่ฉันว่ามีมาหรอตุ๊ดแทนท่าปาร์ตี้ไปเมทเทมิเร่อะไรมาตัวมีอะไรนี่เร่เฟรบีรองซูมีอะไรไม่ใช่มาเร่อ่ะกูเงี้ยอะไรส่วนน้อยอ่ะ
ငါအခုပြောမယ့်စကားကိုမင်းမိမအသေးသေးချာချာပြန်ပြောပြလိုက်ပါကွာเนาะတိုင်းသားတွေလိုချင်တဲ့ဖက်ဒရယ်ကိုတွားကျင်တယ်ဆိုရင်အမေစုဥဆောင်တဲ့ NLD ကိုတိဆောက်မယ်လို့ကြွေးကြော်ထားပြီးသားဒါကြောင့်မလို့အတွေးခေါ်တွေဘေးမချော်စေနဲ့လို့မင်းမိမတေးချာပြောပြလိုက်โอเคဟေးစွတ်ကြီးကိုမဲဆွဲနေတာပါလားကျမကတော့ဘလောက်ဆွဲဆွဲ no ပဲအေးပါငါလဲဇုံလုံးကန်းနေတဲ့သူတွေတရားပြမနေပါဘူးလောကကြီးမှာခိုးစားသူနဲ့ယိုးသားသူကိုခွဲခွဲခြားခြားသိရင်ကိုပဲမှန်မှန်ကန်ကန်မဲထည့်လို့ရနေပါပြီ အဲ့ဒီတော့ပတ်စံနဲ့အခွင့်အရေးကိုပဲမျောကိုပြီးရက်တီမလားနှလုံးသားတွေကစံထားနဲ့ရင်ထဲကမြတ်တာကိုအရင်ခံပြီးရက်တီမလားဆိုတာတော့ဘယ်လိုတွေကိုယ့်အကိုစဉ်းစားဆုံးဖြတ်ကြပါကွာတော်ပါပြီငါနဲ့ကြည်များတော့တိုးတက်သွားမလားဆိုပြီးစောင့်ကြည့်လာတာ တတ်မှန်ဆိုနာပဲဖတ်တယ်ဟုတ်တယ်ကျွန်တော်လည်း2005ကတော့အန်ဒီကိုပဲအာဂိုဒီနဲ့မဲပေးခဲ့တာပြောတင်သားဆိုလည်းဘာမှဖြစ်မလားအချိန်နဲ့တိတ်နှမျိုးဖို့ကောင်းတယ်ဗျာပြောတိုင်းစင်ကာပူကြော်တက်မယ်စင်ဖမ်းမယ်ကြားဖမ်းမယ်နဲ့ရောင်းအောင်မိအောင်မဖမ်းနိုင် ပြောနေတဲ့လူတွေဘာဖြစ်လို့တနားတော့ပြတ်တက်တာလဲ။တို့လည်းထမင်းရပြရပုံမောင်လေး။တနားပါတယ်နော်။ငါမီးလို့ဘာတွေကြည့်နေကြတာလဲ။မောင်လေးက88အထိမ်းမှခန္ဓာကိုဘာလို့ကျင်းမာတာလဲဆိုပြီးမေးနေလို့ 88တမန်ကြောင်းရှင်းပြနေရပါဘူးပို့။တမီးကတော့88ကိုမမီလိုက်ပေမဲ့ဖေဖေခဏခဏပြောပြထားလို့နားယူဝါပြီးသားလေ။
ထိန်မှလုပ်တယ်ဆိုတာရင်းနေအသေးသေးအသေးသေးအသားတွေကအလုံးမမပြောင်းပြင်းနိုင်စွာမရှိလို့ကျင်ပါကြလားဆိုတော့အခုမြေလေးတို့လည်းအဖွားဆုံးသွားတဲ့အနည်းပြေထိတ်မှထွက်ကောင်းမှုကုသိုလ်တွေလုပ်ပြီးအမြတမ်းပေးဝေဖို့အဖိုးစီရောက်လာကြတာပေါ့လားဟုတ်ပါတယ်ဖိုးဖိုးဒါနဲ့ဒီကောင်ကောင်မင်းလေးကိုစိုက်ပြီးမှဖိုးဖိုးကဆုံးသွားတာဆိုတော့ဒီကောင်ကောင်မင်းလေးကလည်း9နှစ်ကျော်ကျော်လောက်ရှိပြီပေါ့နော်ဒါဆိုတာတက်တက်နင်းနေပဲငင်တာပေါ့နော်ဒါပေါ့မောင်လေးကံဝင်ငါရှင်းတာမဟုတ်ခဲ့တယ်ရှင်းတာမြည်တာကိုလေဒီကြက်တာပြုံးပင်လေးတမလာအောင်လာပေါင်းများစွာပြုထားရတာရှည်တတ်မိတတ်ဖြစ်သွားအောင်လေရှင်းနေရသေးတာဒါတော့မှချက်ချင်းဆိုင်ပြုလို့မရသေးဘူးဆိုင်မဲ့ပင်ကိုအေးအောင်မှတာတလားလောက်မမရေလောက်ပြရသေးတာရသည်ဥဒုဘူးပြင်းတော်များရင်လေအဖို့မဖို့ပဲကြွေးကြသွားတဲ့ဒီတိုင်းအဖို့ဘူးရင်လေဘုံမအနေကနေပြီးတော့ကောက်ဝေးပြရတယ်ရီလံပေါက်တဲ့အလုပ်ကိုလေအချိန်မှမှလုပ်ပြီးနိုင်မှမှအဖို့ဖူပြီးအပွင့်ဟေးဒီရွယ်ရောက်မှဘာလို့ပြန်မှန်းခံနေရလဲခုခုကိုလည်းခင်းဥဆိုင်အောင်မှပေါ့ဖိတ်သက်လည်းမငယ်တော့ဘူးလေအော်အေးအပြေးကျမှာပါလေပင်တဲ့တက်တူရွယ်တူနိုင်ငံတော်အတမင်ငါပုဂ္ဂိုလ်တော်တတိကျောကျောနဲ့တိုင်းပြည်ရဲ့တာဝန်ကိုထမ်းဆောင်နေသေးတာပဲတစ်တပင်လောက်တော့ဖြေဆိုင်နိုင်ပါသေးတယ်ပြီးတော့သွားလေသူဒါတို့သမီးတို့အမေကကံကောင်းဘာကိုချစ်တယ်လေခုနတုန်းကဒါတို့သမီးတို့ငင်းညခုံညတာကိုထိုင်ကြည့်နေရင်းနဲ့အပင်တစ်ခုစဉ်းစားမိတယ်အပင်လေးတစ်ပင်ရှင်သန်ကြီးထွားဖို့တော့မှဒီလောက်အချိန်ကြီးပေးရတာနိုင်ငံတကာနိုင်ငံစနစ်တစ်ခုနေရင်းညာချင်းချက်ချင်းတိုးတက်ပြောင်းလဲသွားဖို့ဆိုတာမဖြစ်နိုင်အချိန်လိုတယ်ဒီငန်းတဲ့အတွင်းမှာNLD အစိုးရဆောင်ရဲ့ခေတ္တလေးကိုပြန်လည်လာကြည့်လိုက်မယ်ဆိုရင်ပထမပြုပင်လေးရှင်သာအောင်မြင်လာလို့ညီပင်မော်ကိုချပြီးတော့ဆက်လက်တဲ့အဆင့်နောက်ဒီအပင်လေးရှင်သာဖွံ့ဖြိုးတိုးတက်လာအောင်ဘုံဘွားအနေရီမကြောက်ရွံ့ရအောင်ရောစာထဲတဲ့ထက်ဘုဒ္ဓစိတ်ဖြန့်တန်ပြားနဲ့အေးတကြီးကြီးနဲ့ကာဝတ်ဆောင်ရှောက်ခဲ့ရတဲ့အစဉ်အဲ့ဒါလို့အစစ်စစ်ဖြတ်တန်းလာပြီးတော့ဟောအ
ခုဆိုရင်ပန်းကလေးတွေပွင့်လာတော့မယ်အစင်ကိုရောက်တော့မယ်အဲ့ဒီအချိန်ကြာရင်ပန်းကွက်ကလေးတွေကိုဖျားမှာပဲတင်းတင်းကောင်းမှာပဲပပအလုံးကပျော်ရွှင်ကြည်နုကြမှာပါငါသားတွေငါသမီးတွေငါရဲ့မိကလေးတွေကောင်းမွန်မှာဒီမိုကရေစီပန်းမွင့်လေးတွေနဲ့လှချင်နိုင်လှတင့်တယ်ချင်နိုင်တင့်တယ်နေမှာဖြစ်မြောင်နေမိသေးတယ်ဒါပေမဲ့ဖေကတော့ကံကိုဘန်းကလေးတွေပွင့်လာတာကိုဖေအသက်ရွယ်နေမြင်ချင်းမှမြင်ရတော့မှာပါတဆူလေးဒီလိုပဲနေမှာပေါ့လေချင်မအရာရာစောင့်တင်းစွလို့ရဲ့သူလေးလာပါလဲတမင်းမြေဝန်လေးလေးတစ်စင်းသောမြတ်တရဲ့မပန်းလူလူတွေမွေပါနေအမေပြူနေဥယင်လေးတွေလာပါလေအမေတစ္ဆာမင်းရဲ့ကဘာမှာမြေတားရငိမ့်ကြမှာစေသူရဲ့တော်တို့ရဲ့မိမိအသက်ရာရုံရှင်လို့အေးချမ်းမှာစေရှင်ကိုတော့တက်ခဲ့တယ်ခန္ဓာရှင်ကိုမုန်းတီးတယ်ယွန်ရှာတယ်ဆက်ဆုပ်တယ်တမရော်သားကိုချစ်ဖြစ်တယ်လေးစားတယ်ဟိုမစားမသေးုံတမင်စားပြီးတော့အထက်ကအရာရှိတွေခိုင်းတာကိုလှုံနေရတယ်တမတော်သားတွေနောက်ကျတော့သူတို့တိုက်နေရတာကနိုင်ငံခြားသားတွေမဟုတ်ဟိုတိုင်းသားချင်းချင်းတိုက်နေရတာအဲ့တော့အဲ့ဒီဟာတွေအားလုံးကျင်းစင်သွားဖို့ကအဲ့အခြေခံဥပဒေ2008အခြေခံဥပဒေကိုယ်ပြင်နိုင်မှအဲ့ဒါကိုအပြည့်ဝပြင်နိုင်မှကိုလိုဟိုစစ်မှန်တဲ့ဒီမိုကရေစီနိုင်ငံကိုရောက်ရှိမယ်မြန်မာနိုင်ငံကနိုင်ငံရေးစနစ်ကိုအပြည့်ဝမပြောင်းရသေးဘူးနိုင်ငံရေးစနစ်ဘယ်နိုင်ငံမဆိုနိုင်ငံရေးစနစ်ကိုအပြည့်အဝမှတ်မှန်ကန်ကန်မပြောင်းလဲရသေးပဲနဲ့ဘာမှမဖြစ်ဘယ်စီးပွားရေးမှမဖြစ်ဘယ်ဟိုမှเป้เสร็จตาโอจิจิเบยมาออมเยมาบ่ไหนไงสนิทกูติๆชาๆกูเปียงเล่นไหนมาเอ้าห่ามะลงไหนนี่เว้ยเนี่ยซีบัวยอีจองโนบ่ารู้เปียงนี่เลยสร้ากะมันนูมันอเมริกันพี่น้องสุตีฉิงาอุเซนอจองเนี่ยเปาะมะซาจาบิไอ้ไหนไงสนิทปั่นเนี่ยด้วยลุงยูบะเลาะชีนี่ๆบะโลบาริเว้ยชีนี่ๆปังกันเนี่ยโอ้อุชุยสนิทออกมาอกงลงอ่ะโหကိုညညညကိုတောင်းနေကြတယ်။မပြောင်းသေးတဲ့နိုင်ငံစနစ်ကိုပြောင်းဖို့ကိုလိုမဲပေးရမယ်။မဲပေးရတာမှဒီတော်ဆန်းစုကြည်ဥဆောင်တဲ့ NLD မှတပါအခြားမရှိဘူး။သူ့ကိုပဲမဲပေးရအောင်မယ်။ No vote ဆိုတဲ့ဟာကရေချက်ကတခြားဘာမှမဟုတ်ဘူး။ဘိုးဘက်မှာ25ရာခိုင်နှုန်းအစင်းသစ်စောင့်နေတယ်။ဒါပေမဲ့ even အဲ့ဒီလိုစောင့်နေတာတောင်မှပဲသူတို့အစိုးရဖွဲ့နိုင်ဘူးဆိုတဲ့ဟာကိုတော့သူတို့ရင်းနေတယ်။ဒါကြောင့်မလို့ဒီ no vote campaign ကိုစာကြတယ်လို့ကိုတို့ကတော့မြင်တယ်။ဒေါ်စုခင်ဗျာအသက်လက်ကြီးလာပါပြီ။စကောင်းစင်းနဲ့မှာတော့
တရားဟုတ်တယ်အထီးကျန်ဘဝနဲ့နေရရှာတာသူပိုင်းနဲ့ကုန်မလို့သူပိုင်းနဲ့ဟောတော့သူပိုင်းနဲ့စီးပွားရေးလုပ်ငန်းတွေရဲ့လို့လည်းမျိုးထုတ်ပြရစရာဘာတကူမှမရှိရှာပါဘူးနိုဘယ်ဆုတို့သူရေးတဲ့စာမူကားတော့ကနေရတဲ့တော့တောင်းပန်များစွာကိုပြည်သူတွေအတွက်ဗရာဟိတအကျိုးပြုလုပ်ငန်းတွေလုပ်ဖို့အားလုံးကိုလှူဒန်းခဲ့တာပါသောစုခင်ဗျာအနည်းနဲ့အလားလားကစုပ်ပြတ်တန်နေတဲ့ရန်ရာကြီးကိုအမျော်မြင်ရှိရှိနဲ့ပြန်အခြေခံအောင်လို့တည်ဆောက်နေရှာတာ2025လောက်ဆိုသူလုံနိုင်မယ်မလုံနိုင်ဘူးဆိုတော့ဘာသူမှထပ်အတေချမပြောနိုင်တော့ဒါပေမဲ့သူအသက်ရှင်နေသေးသူတွေကတော့တည်ဆောက်နေဦးမှာပဲအဲရောသူလုံနိုင်တဲ့အချိန်ကလေးမှာသူလှုပ်ရှင်တဲ့စန္ဒာအကောင့်ထဲပို့ဖို့အတွက်ဒါတို့တမီးတို့မြေလေးတို့ကနေပြီးတော့ဝိုင်းပြီးအကူအညီမပေးသင့်ဘူးလားသူနဲ့အတူခေဝံကိုထားခေလန်းကိုမလျှောက်ချင်ကြဘူးလားကိုလေဟေးဘာလဲကွာမဲစင်းသွားကြည့်ပြလို့လိုက်အောင်မလားအေးလိုက်မယ်ခဏလေးစောင့်ငါဝယ်စားသွားလိုက်အောင်မယ်တထပြအကုန်လေးကဘယ်ပါတီကိုမဲပေးမှလည်းမသိဟာအကိုစင်မလည်းသူ့ဟာသူဘယ်ပါတီကိုမဲပေးပေးမဲပေးရင်ကိုနိုင်ငံသားတယောက်တောင်းဝန်ကြည့်သွားပြီဗျာငါတို့အားလုံးရဲ့သေးချာကမဲလာအမေဒီဘယ်လိုချေမဲအမေစုံဘာတွေအင်းကြီးဝတ်ထားတာဆိုတော့တကယ်လည်း NLD ကိုမဲပြီးတော့မှာဒါပဲပေါ့ဗျာ NLD ရလွယ်လို့မှားတစ်ပါးတခြားမှမရှိတာ2020 Mango Nayami Hey NLD NLD Hey NLD NLD Hey Don't let me rest alone NLD go back hey soNayami, hey! NLD, NLD, hey!
အမားအနေနဲ့တော့တေချာကြည့်စင်တူကြီးရှိတယ်ဒီပါဒီပုံလေးတေချာကြည့်တွေ့နော်ဟောဒီကျဲကကျဲပြူအကြီးအောက်ခံအနီးခွတ်တောင်းကအဝခွတ်တောင်းဝါမှာစဝိုင်းမပါဘူးနော်ဟုတ်ပြီနော်ဒီဒီမှာစိတ်တော့ဒီလိုဖွင့်လိုက်ကိုမဲပေးခြင်းတဲ့ပါတီနဲ့တန်းနဲ့ရှိနေတဲ့အကွက်ထဲမှာဝင်အောင်ထူအောင်အော်ကောင်တခါပဲထူပါမှာနော်တခါမရချင်းကြမှာပဲရောက်နေလဲ Oh baby တချို့တွေက rap နေတယ်တချို့ကပြောပြနေတယ်ပြီးပြီးတော့ the main နေမယ်ထားလိုက်အသက်မပြည့်သူတွေဖြစ်လာပြီ MNG the mic ကိုထည့်လာပြီ Oh all the chat တဲ့တွေပြည့်စီတယ်လာပြီးတိဆောက်ပါတိုင်းပြီးပဲ day champ ရှင်လေးလုံးနဲ့စပီးရဲ့ mic ကိုပြင်ရဲ့ that feel the thing get my lap ပြင်ရဒီမခင်စစ်ချောင်းဖို့တော့ငယ်ရမြင်ရစားလို့ရတဲ့ကောင်းတဲ့ rap ဝင်ကြမလာကြအစီချာညာခုံပိတ်မရခဲ့မိညာနဲ့ရင်းနဲ့ထားမယ် take guy shape ပေါ်နေပေါ်ချတဲ့ the mic ကိုလာရှိမှာပုံတိုင်းချမယ်Drink up when the town is saying Drink up when the town is saying Drink up when the town is saying Don't you think I'm sorry ဒီလိုလိုအပ်တဲ့ရာဂိုင်းနှုံးတွေကြော့ချက်မနေရအောင်ကျမကပြည်သူတွေကိုအကြံပြုမေတ္တာရခံကျင်တာကတော့ NLD ရှင်ပြိုင်တဲ့နေရာတိုင်းမှာအောင်နိုင်ရေးကိုသာဦးတည်ပြီးအင်တိုက်အားတိုက်ကျမတို့ပါတီကိုပဲမဲပေးကြပါမဲတခုချင်းဟာမဖြတ်နိုင်တဲ့တန်ဖိုးရှိပါတယ်